23ရက်နေ့ညနေပိုင်း24ရက်နေ့မနက်ပိုင်းထိရန်ကုန်မြို့ရွှေကုန်းဖျားပေါ်မှာလက်ရ6កောင်လာရောက်နားခူသွားခဲ့တာဖြစ်တယ်လို့မျက်မြင်တွေကပြောပါတယ်။ရွှေကုန်းဖျားအထက်ပြည့်စီရန်အင်္ဂါတော့မှာ3កောင်၊ရာဟုတော့မှာ3កောင်လာရောက်ခူနားသွားတာဖြစ်ပြီးရွှေကုန်းဖျားကောဘကဖွဲ့ယုံရုံးဖွဲ့မှုဦးဝင်းချန်ကတော့တရက်ငှက်တွေလာရောက်ငါခူမှုနဲ့ပတ်သက်ပြီးစောင်းခုံငှက်တွေလာနားသွားတာလို့ပဲပြောခဲ့ပါတယ်။ငှက်ကြည့်တင်ကဒုတိယဥက္ကဋ္ဌကတော့စောင်းခုံငှက်တော့ပြောပါတယ်။လက်ရဟုတ်မဟုတ်တော့မသိကြပါဘူး။ကျွန်တော်တို့ကငှက်မျိုးမသိပါဘူးဗျာ။နဂရဗေဒပညာရှင်စံစာနေဖို့ကတော့မြင့်မြတ်တဲ့ဖျားပေါ်ရုံးညံ့တဲ့ငှက်လာနာတာမကောင်းဘူးလို့ပြောပါတယ်။မြင့်မြတ်တဲ့နေရာတစ်ခုမှာရုံးညံ့တဲ့လက်ရတက်တာဒါမကောင်းဘူး။ဖျားမပြောနဲ့လွတ်တော်တို့နန်းတော်တို့မှာလက်ရနားရင်စိုးတဲ့အနေထားရှိတယ်။နံပါတ်1အချက်ဗေဒပညာအရလက်ရနားတာဒီကောင်းတယ်လို့ပြောခွင့်မရှိဘူး။နံပါတ်2အကြောင်းတိုက်ဆိုင်တယ်။အင်္ဂါတော့မှာတခါနားတယ်၊ရာဟုတော့မှာတခါနားတယ်ဆိုတာအကြောင်းတိုက်ဆိုင်တယ်။အင်္ဂါဆိုတာကစစ်ဖက်၊စစ်မီဒါကိုနည်းနည်းခူးဆိုင်ရမှာပေါ့။ယာဟုဆိုတာကဖျားယဟန်တန်ဃာတွေကိုဆိုလိုတယ်စစ်ဘက်စစ်မီအနေရရှိတယ်ယဟန်တန်ဃာတွေအတွက်အနေရရှိတယ်နောက်အင်္ဂါကိုရှေးခေတ်တုန်းကအုပ်ချုပ်သူစစ်တီလို့ယူဆကြတယ်ယာဟုကတော့ပြည်သူပြည်သားတွေတော့ယူဆကြတယ်ဒါကြောင့်ပြည်သူပြည်သားတွေအနေနဲ့တော့သတိထားရမယ့်သဘောမှရှိတယ်လို့ဆိုပါတယ်ဖျားကောပကအဖွဲ့ဝင်တူကတော့လွန်ခဲ့တဲ့3နှစ်လောက်ကတည်းကအခုလိုလာနာခဲ့ပူပေမဲ့ဖျားပေါ်မှာနားတာမဟုတ်ဘဲရင်းမြင်ပေါ်မှာတစ်ပင်ပေါ်ခူနာခဲ့တာလို့ပြောပါတယ်အခုလိုရွှေကုံဖျားပေါ်မှာလက်ရငှက်တွေလာရောက်နားခုန်နေတဲ့ဓာတ်ပုံနဲ့အတိတ်နိမိတ်ကောက်ယူမှုထင်ကျေးပေးမှုတွေကရန်ကုန်လူထုအကြားမှာရောလူမှုကွန်ရက်အင်တာနက်စာမျက်နှာတွေပေါ်မှာပါချေချေမြင့်မြတ်ထွက်ပေါ်လျက်ရှိကြောင်းသိရှိရပါတယ်ခင်ဗျာ